္ဂလာပါဆွစ်ဇာလန်နိုင်ငံရဲ့ရှစ်နိုင်မဟုတ်ပါဘူးပဲချိန်လဲဆိုတော့9နိုင်ည9နိုင်ပါဒီမှာကြည်နေထွက်နေတယ်ဟိုနောက်အရှိကိုပြပေးမယ်နော်ဒီမှာအရှိမနေထွက်နေနင်းကြီးကိုမြင်ရလားမသိဘူးကျမတို့ဒီလိုမိုးမချုပ်သေးပါဘူးရှင်မိုးမချုပ်သေးပါဘူးရှင်ကဲဆွစ်ဇာလန်နိုင်ငံမှာအခြေခံဟိုမှာနေအခြေခံစားသုံးအခြေခံကုန်ကျစရိတ်ဘယ်လောက်ရှိလဲလို့ပြောထားတယ်ပေါ့နော်မျိုးဟုတ်တယ်အခြေခံကုန်ကျစရိတ်ဘယ်လောက်ရှိလဲဆိုတယောက်နဲ့တယောက်နေရာဒေတာအလိုက်တော့မတူပေါ့နော်တယောက်နဲ့တယောက်နဲ့နေထိုင်ပုံလည်းမတူဘူးဆွစ်ဇာလန်နိုင်ငံမှာစားဝတ်နေရေးကုန်ကျစရိတ်ကတော့တယောက်ကုန်ကျစရိတ်ကတော့ဗာပြောအခန်းတစ်ခန်းက1000တန်ကိုမရှိတော့တာပေါ့နော်force system မှာ force သုံးတယ်1000တန်မရှိတော့ဆိုတော့ခါကြတော့အနည်းဆုံးကတော့တယောက်တော့ယူရိုကတော့3500လောက်တော့လိုမယ်ထင်တယ်ပေါ့နော်အနည်းဆုံးအဲ့ဒီထက်များလည်းများနိုင်တယ်ဒါခန့်မှန်းပြောပြတာပါရှင်နော်ဒီမှာစံနိုင်ငံကနေနေအဆရဈေးကြီးတယ်ဈေးကြီးတယ်လို့လဲနေလို့ထိုင်လို့ကောင်းတယ်တိတ်ဆိတ်အေးချမ်းနေပါတယ်ဒီမှာနေမင်းကြီးပါရှင်9နိုင်ပါရှင်